สวัสดีครับผมအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်လောက်ရမယ့်အလုပ်ကတော့ဒီမှာကတင်ဝရင်ဆိုရမှာဖြစ်ပါတယ်ဟိုနေရာဒီမှာဆိုတာဝယ်နည်းနည်းဆိုတာဝယ်ကတင်မနက်လိုအပ်တဲ့တန်းနေအခင်းနေလောက်ရအောင်ကြည့်အောင်နော်အရင်ဆုံးစံစားဖြတ်မယ်ဒီမှာတိုင်းတယ်လူကတော့တိုင်းတာကိုဒီဘေးမှာ6မူလုံးတန်းဒီမှာတန်းကဲဆက်လက်ကြည့်ရှုပေးကြပါဦးနော်မှာချောင်းပူတန်းအချောင်းပြက်ဝဲဒီမှာချောင်းနေနေဆိုတာဝဲဒီဘက်ပြေးရထဲမယ်ဒီဘက်ချောင်းဟိုဘက်ချောင်း
ဆော်လို့ပြီးသွားပြီနောက်ထပ်ဒီဘေးမှာဒီလိုခောက်လို့ရတာတစ်ခုကျန်သေးတယ်ဒီကောင်အရှည်က16လက်မ16လက်မဆော်မယ်ပြီးအပေါ်ခောက်တင်မယ်ဒီလိုပြမယ်ကဲအဲ့ဒါလေးဆော်လိုက်အောင်မယ်ဖန်အားတစ်ချောင်းမရှိတစ်ချမ်းပဲဆိုရင်တော့လောက်လာဒီမှာနောက်ထပ်ဒီနေ့80လောက်တစ်ချောင်းရှိသေးတယ်ဒီမှာနောက်ထပ်တစ်ခုဆော်ရမှာပြီးတော့စေးတုံးနေတယ်ဒီကောင်ကဘေးမှာတဲဖို့ဒီမှာဒီဘက်ဘေးမှာမခောက်တဲ့ခောက်ချလို့ရအောင်လုပ်ဖို့ဘေးရကအောင်ဒီအောင်ဝင်ဆော်လိုက်အောင်မယ်တန်းထဲမယ်ဒီဝါရီဆိုတော့ဖြတ်မယ်ဖြတ်လို့ရှိရင်ဒီကလေးပေါ်မှာခင်းမယ်
ဒီကလည်းစေတော့လို့ပြီးပါပြီဒီမှာလည်းဖြတ်လို့ပြီးပါပြီကတင်ကအိမ်ခန်းတစ်ထည့်လိုက်ဒီကောင်ခင်းမယ်ခင်းပြီးဒီကောင်ဘေးကကာမယ်ပြီးပါပြီဒီနေ့ကတင်လောက်တာတော့